ါရှင်ရသစာပေဆိုတာနေ့တိုင်းလူပတ်ဝန်းကျင်မှာမြင်တွေ့နေရတဲ့အကြောင်းအရာတွေကိုစာရေးဆရာတွေကရသမြောက်ရေးဖွဲ့ထားတဲ့ရေးသားစာပေမျိုးလည်းဖြစ်ပါတယ်။ဒါပြင်ရသစာပေဟာစာဖတ်သူတွေကိုရသ၉ပါးပေးစွမ်းနိုင်တယ်လို့လည်းသိမှတ်ရပါပါတယ်။ဒီတစ်ဆောက်တန်းစီစဉ်မှာတော့ရသစာပေတဲ့ကောင်မှာရသဝိထုတို့ရဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီရသဝိထုတို့တွေကိုရေးသားပြီးတော့စာပေလောကတွေကိုရောက်လာတဲ့ဆိုင်ဆရာဆရာမတွေနဲ့တွေ့ဆုံမင်းမြန်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဒီဝထုတို့လောကတွေဝင်ဖို့อ่ะแน่ๆတော့ခက်တယ်ဘာလို့လဲဆိုတော့ तू อ่ะကိုယ့်ဘာသာကိုပတ်စံရှိတိုင်းလည်းထုတ်လို့ရတာမဟုတ်တော့လေဒီကျွန်တော်တို့ကြတော့ရွှေမြူတီမဂ္ဂဇင်းရွှေမြူတီမဂ္ဂဇင်းမှာ तू อ่ะအစ်စ်တွေကိုတင်တဲ့ခန္ဓာတစ်ခုရှိတယ်ဝထုတို့အစ်စ်ပေါ့နော်ရွှေအစ်စ်ဆိုတဲ့ခန္ဓာရှိတော့အဲ့ဒီခန္ဓာလေးကို तू อ่ะအဲ့ဒီကန္တာကလည်းဒီခက်ခဲဆိုလို့ရှိရင်တော်တော်ကြာကြာစောင့်ရတယ်နှစ်နဲ့ပေါ့နှစ်နဲ့လောက်ကြီးစောင့်ရတယ်ပေါ့နော်ဒီကိုယ်အစာမူဒါတုံးမလားမတုံးမလားသိဘူးပေါ့အဲ့လိုမျိုးပေါ့ဖြတ်တန်းခဲ့ရတာတော့2005မှာပါခဲ့တာ2003 2004လောက်ထဲကပြင်ဆင်ရေးပြီးတော့ရှင်မြူတီမဂ္ဂဇင်းကိုပို့ခဲ့တယ်ရှင်မြူတီမဂ္ဂဇင်းကဒါအဲ့ဒီဒါစပွဲကိုဖြတ်ပြီးတော့မှဖြတ်တယ်ဆိုတော့လေသူတို့ကစကားစိတ်စိတ်နဲ့ကိုတကယ်တိုက်ချတာပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒီရှင်မြူတီမှာပါပြီးတော့မှပေါ့ရှင်မြူတီမှာပါပြီးမှအခြားမဂ္ဂဇင်းတွေရေးပြတယ်ပေါ့ခက်ခဲဆိုလို့ရှိရင်တော့ခက်ခဲဆိုတာထက်ပေါ့နော်အဲ့ဒါကတော့လူကောင်းမလဲစာရေးစာဖြစ်ခဲ့ရတဲ့ဟိုဟာပေါ့အတွေ့အကြုံအစ်စ်ပေါ့နော်နောက်အဲ့ရမှာအဲ့ဒီမှာပါပြီးတော့မှဆက်ပြီးတော့ဒီဘက်ကိုဆက်ရေးပြတယ်စုလေးပိုင်လည်းရခဲ့တယ်ပေါ့အဲ့လိုမျိုးပါကျွန်တော်ရခဲ့တာဝထုဒုစုရှင်မြူတီစာပေစုက6ချိန်ပြီးသွားပြီပေါ့ကျွန်တော်6ချိန်မြောက်မှာဝထုဒုစုရခဲ့တယ်ဆောစောကပြောတယ်တိုက်တယ်လေးပေါ့ခွန်ကလေးတွေဆိုတဲ့ဝထုဒုနဲ့ရရှိခဲ့တယ်ဒါကတော့ကျွန်တော်ဘဝမှာမှတ်မှတ်ရရရတဲ့အကြီးမားဆုံးစုပေါ့နော်နောက်စုကတော့နောက်ကလေးမျိုးကပေးတယ်ကလေးမျိုးကပေးတယ်နှင်းစီသွဲကောင်းဆိုတဲ့စာပေစုအဲ့ဒါကြတော့ဝထုရှည်စုပေါ့ဝထုရှည်ဆိုတာမဂ္ဂဇင်းဝထုရှည်ပေါ့ရှင်မြူတီမှာပါတဲ့ပုံရိပ်စစ်တို့ရဲ့တင်ဂိတဆိုရဲဝထုရှည်နေပဲကျွန်တော်အဲ့မှာကလေးမျိုးကပေးတယ်နှင်းစီသွဲကောင်းစာပေစုရတယ်နောက်ထပ်စုလေးနှစ်စုကတော့ရှင်မြူတီမဂ္ဂဇင်းကပဲပေးတယ်စု2စုပေါ့ပြည့်တဲ့အကြိုက်ဆုံးစုကိုနှစ်နှစ်ဆက်တိုက်ရခဲ့တယ်ဖြူအောင်ချက်ချေကံများနဲ့တစ်ချိန်နောက်အဝါရောင်ရင်ဝင်နဲ့တစ်ချိန်ပေါ့စုအနေနဲ့အဲ့လေးခုရခဲ့မှုပါလေ။ဟိုကျမက2004ခုနှစ်ကနေစာပေတော့ကရရောက်တာပါ။ဟိုပထမဦးဆုံးဖော်ပြခံရတဲ့ဘုထုကတော့ချစ်ချင်းစီအောင်ဆုံးပေါ့နော်။သူရွှေမြူတွေမြေကစင်းကနေကျမဒီစာပေတော့ကရရောက်ခဲ့တာပါ။အဲ့တော့အခုဆိုရင်စံထစ်တက်တန်းရှိပြီပေါ့နော်။အဲထူးရလို့တော့တိတ်ပြီးတော့မှစူးစမ်းခဲ့ရပါဦးလို့ပါပဲ။ဒါဆိုတော့ကျမငယ်ကနေကစာဖတ်ဝါသနာပါတဲ့လူဖြစ်တော့လေ။နောက်ပြီးတော့ဒီမဂ္ဂဇင်းတွေပို့မယ်ဆိုလို့ရှင်ကျမကိုယ်တိုင်အချိန်ချင်းကိုယ့်အကိုတီးဖြတ်ပါတယ်ပထမအကြံရေးတယ်ချောပြန်ရေးတယ်ပြီးရင်အချိန်ချင်းတီးဖြတ်ပြီးမှပို့တဲ့အခါကျတော့ကျမအတွက်ကဟိုတိတ်ပြီးတော့မှခက်ခဲရင်းကြီးပို့ခဲ့ရတာတွေပဲခံရတာတွေတိတ်မရှိဘဲနဲ့အဲဖြစ်လာတယ်ပေါ့နော်ဟုတ်နောက်ပြီးတော့ဒီဆယ်နှစ်တော်အတွင်းမှာဆိုရင်အခုလက်ရှိ42ပုတ်ဖော်ပြခံရလीပါပြီအဲ့တော့အဓိကကတော့ကျမပြောချင်တာလေဒီကလောင်တစ်တေရောပြောချင်တာပေါ့နော်ဟိုရေအတွက်တွေများတယ်ဆိုတာထက်လေရေအတွက်ကိုတိတ်အာယုံမဆိုင်ဖဲပေါ့အာဂရုမဆိုင်ဖဲနဲ့ဒီလိုမျိုးပေါ့ကိုယ့်ရဲ့စာမူကိုကိုယ့်လက်ထဲမှာနေအချိန်ချင်းတိဖြတ်တဲ့အတွက်အက်ဒီတာတွေအပေခံရတာနည်းပါတယ်ဆိုတာလေးကိုလည်းကျွန်မပြောပြချင်ပါတယ်ကျွန်မတို့ခေတ္တကဆိုလို့ရှိရင်ရွှေမြူတီမဂ္ဂဇင်းတစ်ခုပဲရှိတယ်ရွှေအသစ်ခန္ဓာဆိုပြီးတော့မှပေါ့နော်ကျွန်မကိုယ်တိုင်လည်းဟိုအရင်တော့ရွှေမြူတီမဂ္ဂဇင်းမရှိခင်တော့တော့စမ်းပြီးပို့ဘူးတာမျိုးရှိတယ်ဒါပေမဲ့ဟိုစောက်တိုက်တရားအသစ်ခန္ဓာလည်းမဟုတ်တာရောဟိုအကလောင်ဟောင်းကလောင်တိဒါသမားစာတွေအကုန်လုံးကိုဖတ်တာဆိုတော့သူတို့ဘက်ကပြန်ကြားလိုက်ပိုင်းမရှိဘူးပေါ့နော်ဥပမာဆိုရင်ကျွန်မဟိုစာရောက်လားမရောက်လားတော့ကျွန်မတို့ကမသိအောင်ကျွန်မတို့နေမှနေတာဟိုအခုခေတ်ကျတော့လည်းမဟုတ်တော့ဘူးအဲမဟေတီမဂ္ဂဇင်းကလျာမဂ္ဂဇင်းအားလုံးကဒီရွှေမြူတီမဂ္ဂဇင်းမှာလောက်တလို့ပဲလောက်လာကြတယ်တော်တော်များများအဲ့ဒီအတွက်အစ်စ်တွေအတွက်ပို့ပြီးအခွင့်အလမ်းရှိလာပါတယ်ဇလန်းကြောရတခါကျရင်တမင်ငါးကြီးရှာရတာမဟုတ်ဘူးပေါ့နော်ကွက်ခနဲ့တကွက်လောက်မြင်ရအဲ့ဒီအခွန်ကလေးတွေကဒီရေတံဘူးကောင်ကောက်တဲ့သူတို့ရဲ့ဇရိုက်တွေပေါ့ဇရိုက်တွေကလည်းဇရိုက်တွေဆိုတာမြန်မာပြည်မှာကြည့်မယ်ဆိုရင်အများကြီးပဲလေနေရာတိုင်းမှာရှိနေတာဆိုထူးထွေကြီးကအတင်းလိုက်လေ့လာနေကြရလဲမလို့ပါဘူးဒီလိုဇရိုက်တွေတွေ့နေမြင်နေကြုံနေရတာပေါ့နော်ဒီဝိထုလေးဆိုလို့ရှိရင်တော့မော်လမြိုင်ကိုရထားနဲ့သွားတော့အဲမော်လမြိုင်မௌတမဘူတာပေါ့မௌတမဘူတာမှာအဲကလေးလေးနှစ်ယောက်ပေါ့နော်သူတို့ဆဲလိုက်တာပေါ့နော်ဝိထုထဲမှာတော့ထည့်မရေးပါဘူးအဲသူတို့ပြောလိုက်တဲ့တကွက်ထဲပေါ့နော်သူတို့ဘဝကိုအကုန်လုံးမြင်လိုက်တာပေါ့နော်မြင်လိုက်တယ်ဆိုတော့သူတို့တွေအော်သူတို့ဒီကလေးကြီးကြီးလာရင်ဘာမှန်းဖြစ်ကုန်မလဲပေါ့နော်စိုးရင်စိတ်ပေါ့သူတို့ညီကြီးလာလို့ရှိရင်ဘလို့မှပေါ့နော်ပညာတတ်ဖြစ်ဖို့လဲအဝေးပညာတတ်မဖြစ်နိုင်ဘူးဆိုတဲ့အတွက်ကြောင့်ဘာမှလဲတွေးတောနိုင်မှာမဟုတ်ဘူးလေအဲ့တော့ဒီလိုလူတွေများလာရင်မြန်မာပြည်ဒုက္ခပါပဲဆိုတဲ့အတွေးမျိုးတွေးမိရဲ့အခါမှာအဝိထုဖြစ်တယ်ပေါ့နော်မ
ီစွတ်စွတ်ပြောသူတို့အတင်းလိုက်လေ့လာနေရတယ်တော့မဟုတ်ဘူးပေါ့တချို့တကွက်ခနဲ့တကွက်တည်းမြင်လိုက်တာနဲ့ကိုပြောချင်တဲ့ဟာကိုပေါင်းဆက်ပြီးတော့ဝိထုတပုတ်ဖြစ်သွားတာမျိုးဖန်တီးပစ်လိုက်တာမျိုးကြီးရှိတာပေါ့ယတဝိထုတို့အနေနဲ့ဆိုရင်တော့အခုမဂဇင်းတွေမှာယတဝိထုတို့မဂဇင်းတွေနေသွားတယ်ဒါပေမဲ့ယတဝိထုတို့တွေများလာတယ်ဒါကကျွန်တော်တကယ်ခံစားရတဲ့ခံစားချက်ပါပြောပါတယ်ယတဝိထုတို့ကယတဝိထုတို့ကဖန်တီးတဲ့သူများလာတယ်လို့ပေါ့နော်ဖတ်တဲ့လူများလာဖို့လေလူတယ်ပေါ့နော်ဖတ်တဲ့သူများလာမှဖြစ်မယ်ယတနဲ့ဆင်ញင်ပြီးနေမှာလေလူဘဝလေးနဲ့မှာဘူးနော်ဒီတုတ္တရကြတော့ဒီအုံနောက်ပိုင်းကြီးပဲကိုကအရင်ကျွမ်းကျင်နေလို့လည်းမဖြစ်ဘူးလေယတဒီယတကြမှာနှလုံးသားကဟိုဘယ်လိုကောင်းလဲချိန်ထိုးပြီးတော့အမှားမှန်ကိုဆုံးဖြတ်နိုင်မယ်ဒီဓမ္မနဲ့အဓမ္မကိုခွဲခြားပြီးတော့လူဘဝကိုရှင်သန်သွားလို့ရမယ်ပေါ့နော်အဲ့တော့လူတိုင်းလူတိုင်းလူတိုင်းယတလူတယ်အဲ့တော့ဒီယတဝိထုတွေဖွံ့ဖြိုးတိုးတက်ဖို့အတွက်ကကျွန်တော်လဲနိုင်တဲ့လောက်တာဝန်လေးထမ်းတယ်ပေါ့နော်ဒီလိုပဲစာဖက်ပြည့်တတ်တွေကလည်းယတဝိထုတွေကိုစမ်းပြီးတော့ဖတ်ပြီးတော့ယတဝိထုချစ်တဲ့သူတွေဓမ္မနဲ့အဓမ္မကိုခွဲခြားပြီးသိနိုင်တဲ့သူတွေဖြစ်စေခြင်းနဲ့ဝိထုတို့ပဲကြီးတယ်ဆိုဝိထုတို့ပေါင်းချုပ်တအုပ်ထွက်ထားပြီးပါပြီအဲ2013ကထွက်တာပါအခုဒီဒီဇင်ဘာထဲမှာပဲနောက်ထပ်ဝိထုတို့ပေါင်းချုပ်ဒုတိယတအုပ်ပေါ့ဟုတ်ထွက်ပါမယ်ရှင်အခုတော့ဟိုပုံလေးဆက်ရောက်နေပါပြီလုံချင်းချင်းဘက်ကိုပြောင်းမွှေ့ရှိပါရဲ့ရှင်ဒါကျမတို့ဆိုင်ရဲသူတွေရဲ့ရီမှန်းချက်ပေါ့နော်အိမ်မက်ပေါ့လုံချင်းရတော့လေဒါပေမဲ့လုံချင်းချင်းဘက်ကတော့အခက်အခဲရှိပါရဲ့ရှင်အချိန်ပေးရမယ်ပေါ့နော်နောက်ပြီးအတက်ပညာပိုင်းနေလိုလာတယ်ဒီသန္တရာပုတ္တရာကြီးအများကြီးလိုလာတယ်ဇက်အိမ်ချဖို့လीပေါ့နော်အဲ့ဒါကြီးအများကြီးလိုလာတဲ့အတွက်ဝိထုတို့ရေးတော့မလွယ်ဘူးရှင်အဲ့ဒါဆိုကျမအိမ်မက်တော့ရှိပါလေသို့သော်လောလောဆယ်လက်တွေ့မှာတော့မရေးဖြစ်သေးပါဘူးရသစာပေကြာစင်းလာတာတော့အမှန်တကယ်ပါပဲဒါပေမဲ့အခုဆိုလို့ရှင်ဒီရုပ်တန်လိုင်းနေပေါ့နော်အခုပြောမယ်ဆိုနှစ်နှစ်လောက်အတွင်းပေါ့ဒီနှစ်နှစ်သုံးနှစ်အတွင်းမှာရုပ်တန်လိုင်းနေအစဒီရတစာပေရေးတဲ့လူတွေပေါ့အခွင့်အရေးတွေပေးလာတယ်စိတ်ဝင်တစားလာပြီးမေးမြန်းကြတာတွေရှိတယ်အဲ့လိုမျိုးတွေဆိုတော့ဝိုင်းပြီးတော့လုံနေကြတယ်ပေါ့ရတစာပေဖွံ့ဖြိုးတိုးတက်ဝိုင်းလုံနေကြတယ်အဲ့အထဲမှာရတစာပေဖွံ့ဖြိုးတိုးတက်ဖို့ဒီအခုလိုမျိုးပေါ့နော်ဒီဗီဒီယိုဒီစကိုင်းနဲ့တို့ channel တွေကနေ live လုပ်တလို့ပဲစာပေလောကသားတွေကိုယ်တိုင်ကလည်းဒီထက်ပိုပြီးအိုင်အွန်ဆိုင်တင်တယ်လို့ကျွန်မထင်ပါတယ်အဲပွင့်လင်းပြောမယ်ဆိုလို့ရှင်တချို့ဆိုရင်ပေါ့နော်ဥမာဖတ်ညွှန်းနေရှိတယ်ကျွန်တော်ငငယ်တုန်းကဆိုလို့ရှင်အဲ့ဖတ်ညွှန်းနေကိုဖတ်လာခဲ့ရတာဥမာဗမော်တရားရဲ့ညာရင်ဆိုရဲစာကိုကျွန်မမဖတ်ဘူးသေးခင်တုန်းကဖတ်ညွှန်းအရင်ဖတ်ပြီးတော့မှကျွန်မဖတ်ချင်တာဟာညာရင်ဖတ်လိုက်ရင်ငါဘယ်လောက်ကောင်းမလဲဆိုတာမြေဒဂုံတာရဲ့မေတို့ပါလို့ဆိုစာဦးကြီးတွေကိုအဲ့လိုရှားပါတာအောင်စာဦးတွေကရှားပါတဲ့အတွက်စာဦးတွေကိုကျွန်မဒါရိုက်မဖတ်ဘူးသေးခင်မှာဖတ်ညွှန်းနေအရင်ဖတ်ပြီးမှကျွန်မတို့ကဒီစာဦးကြီးတွေကိုဖတ်ချင်တဲ့စိတ်နဲ့လိုက်ရှားနဲ့ဖတ်ညွှန်းနေရနေစာပေဝါသနာရှင်တို့ဆွဲဆောင်လာခဲ့တာပေါ့နော်ဒါပေမဲ့အခုခေတ်ဖတ်ညွှန်းနေအစင်တက်နေတားနေလာတယ်ပေါ့နော်ဟိုပြီးလွယ်စီးလွယ်တွေများလာတယ်နောက်တစ်ခုကဘာလဲဆိုတော့စာဦးတွေကလည်းညာလာတဲ့အပေါ်မှာဖတ်ညွှန်းနေအာယုံမဆိုင်နိုင်ကြတာပေါ့အဲ့တော့ပြီးလွယ်စုလွယ်လေးညွှန်းလိုက်ရုံနဲ့တော့ဒီဝိထုလေးကောင်းပါတယ်ဖတ်ကြည့်ပါပြောရဲဆိုတာဖတ်ညွှန်းအစ်စ်မဟုတ်ဘူးလေအဲ့တော့စာပေလောကသားတွေကိုယ်တိုင်အများကြီးကြိုးပမ်းဖို့လိုတယ်လို့ထင်ပါတယ်နောက်ဟိုတနည်းအားဆိုရင်ကျမဟိုတလောလေးကစာပေစုတစ်ခုဝေးတယ်ပေါ့နော်စာပေစုတစ်ခုမှာဆိုရင်စုရသွားတယ်စုရတဲ့ဝိထုပါလေဘာမှမဟုတ်ဘူးရှင်ဒီလားဟိုအရေးသားပိုင်းမှာလည်းမထူးကြဘူးတင်ပြပုံမှာလည်းမဟုတ်ဘူးဒါဆိုရင်အကြောင်းအရာကောင်းလို့လားဆိုတော့အကြောင်းအရာလည်းမကောင်းဘူးဒါကြောင့်ဒါဆိုရင်ဘာလို့ဒီစုကိုပေးလဲပေါ့နော်အဲ့တော့စုပေးတယ်ဆိုတာလဲစုဆိုတာထက်ပေါ့လေအကြိုက်ဆုံးပေါ့အကောင်းဆုံးကိုပြောတာမဟုတ်ပါဘူးသူတို့ကအကြိုက်ဆုံးကိုပြောတာအကြိုက်ဆုံးဆိုရင်လဲဒီလိုရတာမှပါတဲ့ဆောင်ကိုကြိုက်ကြသလားပေါ့အဲ့အရာမျိုးလေးကျမတော်တော်စိတ်ထဲမှာအဖို့ထစ်ဖြစ်ပါတယ်ကိစ္စနဲ့ပတ်သက်ရင်ဒီခုကြုံလုံးတစ်ခါလဲထည့်ပြောချင်တာပါဒီကိစ္စဟုတ်ကဲ့အစာပြေလောကသားတွေကိုယ်တိုင်ကအများကြီးတူးစားဖို့လိုပါလေလို့ကျမပြောပြချင်ပါတယ်ကျွန်တော်ရေးထားတဲ့လုံချင်းတွေရှိရဲ့အရင်နေ့ကလည်းရှိရဲ့ပေါ့ကိုပတာကိုပြန်ပြီးတော့ဖက်ကြည့်ရဲ့တီးဖြတ်ကြည့်ရပါတော့ကိုကိုတိုင်းအက်ဒီတာလုပ်ကြည့်ရတဲ့အခါမှာမကြိုက်ဘူးဗျပြီးတော့လုံချင်းကိုမကြိုက်ဘူးဒါတော့ကျွန်တော်ရဲ့တကူရေးပေါ့နော်လုံချင်းကတော့ကျွန်တော်ဘဝရေးထားတဲ့လုံချင်းပါပဲကျွန်တော်မကြိုက်တာကျွန်တော်ရေးဘော်တွေရဲ့လုံချင်းတွေနဲ့ကိုဘတာကိုစိတ်ထဲမှာရှင်ကြည့်တဲ့အခါမှာအားမရဘူးပေါ့အားမရတော့ထုတ်ဖို့ကလောလောဆယ်မှာမရှိပါဘူးရေးလဲလောလောဆယ်မှာလုံချင်းကိုမရေးဘူးအားမတန်ဘူးလို့ပြောရမှာပေါ့နော်ဟိုဒီအားမရအောင်ဆရာတကယ်တော့လုံချင်းလိုင်းဘက်ကိုအားမတန်တာပါဝိထုတို့တွေဖန်တီးရတာကိုကြိုက်တယ်ဘယ်လိုခေါ်မလဲဘလို့ကောင်းမလဲစိတ်အခံဟိုကတိတ်စိတ်မရှိတတ်တာဘာလို့လားမသိဘူးဘလို့မျိုးကောင်းမလဲတခုခုကိုဆိုအရှိကြီးချဲ့ကားကြီးပြောရတာတဲ့ဗောနော်ဒိုးကနေတောက်ကနေပြောပလိုက်ရတာမျိုးဝိထုတို့ဆိုလို့ရှိရင်တော့ကိုပြောချင်တဲ့အတိုင်းဒါကိုစာမျက်နှာနည်းနည်းအတွက်မှာနည်းနည်းတိုင်းဝိုင်းပြီးပြောလိုက်ရင်ဓာတ်ကနေရောက်သွားပြီအဲ့ဒီ feeling ကိုပူချိုက်တယ်ဖူကိုယ်တိုင်ကဒီဝိထုတို့ဖန်တီးရတာကိုကြိုက်ပါတယ်ဒီနေ့ထိပေါ့လေနော်နောက်ပိုင်းလုံးချင်းရေးပြမယ်မရေးပြမယ်လို့ဆိုတော့တေချာတော့ပြောလို့တော့မရဘူးလောလောဆယ်အထိတော့ဝိထုတို့ကိုပဲချစ်တယ်ဝိထုတို့ကိုပဲပူချိုက်တယ်ဗောအစ်စ်တေဆိုတာကတော့ဒီရှင်မြူတရားထွက်ပဲဒီဆိုင်ဆရာအစ်စ်ဆိုတာထပ်ပေါ့နော်ဘယ်နေရာပဲအဲလူတွေကတယောက်နဲ့တယောက်နဲ့လာရာကတော့မတူနိုင်ဘူးလေဘယ်ရာပဲလာတဲ့အစ်စ်ပဲဖြစ်ဖြစ်ပြောချင်တာကျွန်တော်စာအုပ်ရေးစီခြင်းနဲ့ဖတ်စီခြင်းနဲ့ပေါ့နော်ဒါလူငယ်တွေကရေးစီလူတိုင်းတော့ဆိုင်ဆရာမဖြစ်နိုင်ဘူးပေါ့နော်
ဒါပေမဲ့လူတိုင်းကတော့စာဖတ်တဲ့သူဖြစ်နိုင်တယ်ပေါ့နော်လူတိုင်းကိုစာဖတ်စေခြင်းနဲ့အဲတိုးတက်ဖို့အတွက်ပေါ့နော်တကူရီတိုးတက်ဖို့နောက်အစုလိုက်ပြုံးအစုလိုက်ပေါ့နော်အသင်းလိုက်တိုးတက်ဖို့နောက်ဆုံးအကြီးတွေးမယ်ဆိုနိုင်ငံတိုးတက်ဖို့အထိပေါ့စာများများဖတ်စေခြင်းနဲ့နောက်ဒီစာရေးဆရာစာများများဖတ်တဲ့အကျင့်ရလာလို့နောက်စာရေးဆရာလှုပ်ခြင်းနဲ့ကိုပြောချင်တာအများလာရင်စာရေးဆရာလှုပ်ခြင်းနဲ့လှုပ်ပေါ့မလှုပ်ချင်ဘူးဆိုလို့ရှိရင်လည်းအဓိကစာများများဖတ်စေခြင်းပါလေလူငယ်တွေကိုပြောချင်တဲ့ဇာကားပေါ့နောက်ထပ်အစ်တစ်တွေကိုပြောချင်တဲ့ဇာကားဆိုရင်ဒီနေ့မှစာဖတ်အားတွေတအားကြရဲဒါကျွန်တော်လည်းသိတယ်ပေါ့နော်အဲ့အဓိကစာဖတ်ရမယ်စာဖတ်မှဖြစ်မယ်ပေါ့နော်အဲ့ဒီစကားလေးကိုလက်ဆောင်ပတ်ခြင်းပါတယ်အဲလူမှုဖွဲ့စည်းလေးတစ်ခုကပေးတယ်ဆိုပဲပြောပါတော့နော်ဒါပေမဲ့အဲ့အဲ့လိုစုပေးတဲ့ဟာဆိုတော့အကောင်းဆုံးကိုပေးတာမဟုတ်ဘူးရွေးချယ်သူတွေရဲ့စိတ်ကြိုက်ကိုပေးတာတော့အမှန်ပါတယ်ဒါပေမဲ့ဒီစုဆိုတာကပြိဿကိုလှုံ့ဆော်ပါတယ်ရှင်စာရေးသူချင်းချင်းကိုလည်းလှုံ့ဆော်ပါတယ်။စုညလိုက်တယ်ဆိုတဲ့ကွာစုစိုက်ဆုံးစုပဲဖြစ်ဖြစ်အမှတ်တရစုပဲဖြစ်ဖြစ်ဘာစုဖြစ်ဖြစ်စုညလိုက်ပြီးဆိုကနေကိုကပြိတ္တကလည်းစိတ်ဝင်စားလာမယ်။စုပြုရှင်ကိုနိုင်ကလည်းပို့ပြီးတော့မှစူးစမ်းခြင်းစေပေါက်လာမယ်။စုပြုဆိုတာတန်ဖိုးတွေအများကြီးရှိပါရှင်စုရဲ့တန်ဖိုးတွေက။အခုအဲ့လိုမဟုတ်ဘဲနဲ့အဲ့ဝတ္ထုလို့ကျမဖတ်လိုက်တော့စိတ်မကောင်းတော့တော့ဖြစ်သွားရှင်။အရေးသားပိုင်းကလည်းတာမန်ကလောင်တစ်တည်းရေးစလို့ရေးသားလေးပဲ။အကြောင်းအရာပိုင်းကလည်းဘာမှမထူဘူး။ဒါကိုဘာလို့စုနေနဲ့ပေးရတာလဲဆိုတာကျမအရင်ကတော့တော်တော်ခိုးလို့ခုလူဖြစ်သွားပါလေ။အဲ့တော့ဘာတွေးမိလဲဆိုတော့ရသစာပေမြင့်တင်မှုအားလုံးဝိုင်းကြိုးစားနေတဲ့အချိန်မှာစာရေးသူတွေစာဒီစာပေလောကပုံကိုယ်တွေကိုယ်တိုင်ကအများကြီးကြိုးစားဖို့လိုပါတယ်လို့အခုဆိုလောလောလတ်လတ်ကိစ္စပြောမယ်ဆိုရင်အခုအမျိုးသားစာပေစုတွေပေးပြီးတော့ရပိုင်းမဲ့ရှိသေးရလေနော်ကျမတို့တကယ်ချင်းစာရေးစင်မဝေးစည်းဝါးရေးတက်ကတော့အမျိုးသားစာပေစုရတယ်15သိန်းပဲရတာရှင်အဲ့ဆိုလေဒီမမနိုင်ငံရဲ့အဲဒီအလားလာတွေငွေလိုချင်လို့ရတော့မဟုတ်ဘူးပေါ့နော်စာရေးတယ်ဆိုကနေကဘယ်သူမှငွေမပတ်ကြပါဘူးဘာဖြစ်လို့လဲဆိုတော့ကျမတို့စာမုန်ကတွေကအများဆုံးရမှာ1000ဝယ်လေ9000တော့ပေးတယ်မဲ့ကစင်းအောင်ရှိသေးတယ်အဲ့စာတပုတ်ရဖို့ကျမတို့ကနှစ်နဲ့ချီပြီးငွေခဲ့ရတာလေးပါဟိုဟိုငငယ်လေးကနေကနေအဲ့လိုကြိုးပမ်းမှုအပြည့်နဲ့ရေးလာခဲ့ကြတဲ့စာတွေဒါပေမဲ့ဒီမဂဇင်းသတ်မှတ်ချက်တွေကအဲနဲဟိုပေးတဲ့ငွေတွေကနဲတယ်သို့တော်လည်းဘယ်သူမှဒါအောင်အယုံဆိုင်ပေမဲ့ကိုယ့်ရဲ့ရတာဖန်တီးမှုအတွက်ကိုနှုပညာအတွက်ကိုရေးကြတယ်အဲ့တော့အဲ့လိုကတော့ဟုတ်ပါပြီเนาะဒါရေးတဲ့သူနဲ့မဂဇင်းဖော်ပြတဲ့သူတွေရဲ့ဂျားထဲမှာခဏပေါ့เนาะဒါပေမဲ့နိုင်ငံတော်ရဲ့ခဏအနေနဲ့ပြောမယ်ဆိုရင်မြန်မာနိုင်ငံမှာစာပေစုအမျိုးသားစာပေစုကို15သိန်းပဲပေးတယ်ဆိုတော့အင်တန်မှဟိုနည်းတယ်လို့ကျွန်မမြင်ပါတယ်ဒီတမကချီးမြှင့်မှုတွေထောက်ပံ့မှုတွေလုပ်တင်ပါတယ်ဒီစာပေလောကတိုးတက်ဖို့အတွက်အများကြီးပါပဲရှင်လုပ်မယ်ဆိုရင်ဒါပြောရတာအများကြီးတည်ပြတ်ပါတယ်ဒီစီဇန်ကိုအပတ်စဉ်တနင်္လာနေ့နဲ့တောက်ကြနေတယ်မှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ရှင် GVB ရဲ့စောင့်တန်စီဇန်ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်